အားလုံးပဲမင်္ဂလာပါရှင့် Master မြန်မာ page ကနေပြန်လည်ကြိုဆိုလိုက်ပါရစေ။ဒီနေ့မှာတော့ဆွဲဆောင်မှုပြည့်ရှိပြီးမိမိကိုယ်ကိုယုံကြည်မှုပြည့်ဝတဲ့အမျိုးသမီးတစ်ခုဖြစ်စေဖို့ဘယ်လိုပြုနေထိုင်ရမလဲဆိုတာလေးတွေကိုပြပြပေးသွားမှာပဲဖြစ်ပါတယ်။မိမိကိုယ်မိမိဆွဲဆောင်မှုအပြည့်ရှိဖို့ဆိုတာတစ်ဖက်ကယောက်ျားတစ်ယောက်ကိုဆွဲဆောင်နိုင်မှုတော့မဟုတ်ပါဘူး။အလားကွန်ပစ္စည်းတွေခွဲစိတ်ပြုပြင်တာတွေလူကောင်းဆောက်လာတွေဝတ်တာမျိုးမဟုတ်ပဲတင့်ကိုယ်တင်ယုံကြည်မှုအပြည့်နဲ့ဆွဲဆောင်မှုရှိနေစေမယ့်နည်းလမ်းလေးတွေကိုမျှဝေပြပါစေရှင်။နံပါတ်1ပြုံးတတ်တူဖြစ်ပါစေ။သင်မြန်နာမှာအမြင်နဲ့လိုလိုပြုံးပန်းဆင်ထားလိုက်ပါ။နေရာတကာမှာအရင်ကြီးအလေးနက်ထားတာတခုခုကိုဆိုအတွေးလုံတတာမျိုးမဟုတ်ပဲတခါတလေပေါပေါပပါလေးပြုံးပြီးအခြားသူတွေနဲ့ပြောရှင်းမှုကိုညှဝေလိုက်ပါ။နံပါတ်2သင်ရဲ့မိမပိသားမှုကိုတည်ရလိုက်ပါ။မင်းကလေးဆိုတာမိမပီတာဖို့လိုအပ်ပါတယ်မိမပီတာရယ်ဆိုတာနဲ့ပတ်သက်ပြီးကိုခန္ဓာအပြုတ်မှုကိုပဲပြောတာမဟုတ်ပါဘူးချစ်ခင်ချင်တာတတ်တဲ့စားလာလိုက်တတ်တဲ့သူမျိုးကိုပြောချင်တာဖြစ်ပါတယ်မိမတတ်တာဗတ်မြအောင်သိခွက်တပါစီနော်နံပါတ်3တင်းရဲ့အမူချင်းတချို့ကိုတမိုးထားပါမကောင်းတဲ့အမူချင်းတွေကိုပြုပြင်ဖို့ကြိုးစားလိုက်ပြီးတင်းစီမှာရှိတဲ့ကောင်းတဲ့အမူချင်းတချို့ကိုတမိုးထားပါအခြားသူတင့်ကိုသဘောကျနေအောင်လိုက်ပြီးပြုမှုနေထိုင်တာထက်တင့်ရဲ့ကိုယ်ပိုင်ဟန်လေးရှိနေပါစေနော်နံပါတ်4လွတ်လပ်တဲ့မိန်းကလေးတူဖြစ်ပါစေဆိုလိုတာကကိုယ်ပိုင်ဆုံးဖြတ်ချက်ချနိုင်တဲ့တူဖြစ်ဖို့လိုအပ်ပါတယ်လွတ်လပ်တယ်ဆိုလို့စိတ်မကမ်းမဲ့အချင်းချင်းချောက်သွားနေရမျိုးမဟုတ်ပဲမိမိခြေထောက်ပေါ်မိမိရက်တည်နိုင်ပြီးဒီမှတ်ချက်ပန်းနိုင်ရှိတဲ့သူမျိုးကိုပြောချင်တာဖြစ်ပါတယ်အခြားသူကိုမိတွယ်လွန်းသူမဖြစ်ပါစေနဲ့နံပါတ်5ဒရာမာမဆန်ပါနဲ့မိန်းကလေးတွေဟာကိုချင်းစာတတ်ကြပါတယ်ဒါပေမဲ့ရာတိုင်းကိုလိုက်ခံစားပြီးဒရာမာဆန်နေပါနဲ့နံပါတ်6လှုပ်ဝက်ချက်အနေငယ်ထားပါအရာအလုံးကိုပုတ်ပုတ်လင်းလင်းအကုန်လျှောက်ပြောလို့မရပါဘူးတင့်မှာလှုပ်ဝက်ချက်ဆိုတာတော့ရှိတင်ပါတယ်ဘကမှာလူတိုင်းကိုယုံရတာမဟုတ်ပါဘူးတင့်ရဲ့အချို့အကြောင်းအရာတွေကိုလှုပ်ဝက်ထားပါနံပါတ်9အခြားသူကိုလေးစားမှုပြပြီးတင့်ကိုတင်လဲလေးစားခံရအောင်နေပါသူများစီကနေလေးစားသမှုကိုခံယူခြင်းရင်တင်ကိုယ်တိုင်ကလည်းလူအများလေးစားကြအောင်ဖြစ်အောင်ပြုမူနေထိုင်ပါနောက်ပြီးတော့အခြားသူကိုလည်းလေးလေးစားစားနဲ့ပြောဆိုဆက်ဆက်ပါအခုပြပြပေးခဲ့တာလေးတွေကတော့ဆွဲဆောင်မှုအပြည့်ရှိပြီးမိမိကိုယ်ကိုယုံကြည်မှုပြည့်ဝတဲ့အမျိုးသမီးတစ်ခုဖြစ်စေဖို့တည်ထားတဲ့ချက်လေးတွေပဲဖြစ်ပါတယ်ဒီနေ့ကစပြီးမိမိကိုမိမိယုံကြည်ချက်အပြည့်ရှိတဲ့မိန်းကလေးတယောက်ဖြစ်ရည်တည်နိုင်ပါစေလို့မျှော်လင့်ရင်းဒီဗီဒီယိုလေးကိုဆုံးသတ်လိုက်ပါရစေရှင်။နောက်ဗီဒီယိုလေးတွေမှာပြန်လည်ဆုံတွေ့ကြမယ်နော်။ကျေးဇူးတင်ပါတယ်ရှင်။